Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေကြိုဆိုလိုက်ပါတယ်ခင်ဗျာခုနှစ်လေးမှာတော့သတင်းထုတ်တွေပြများစွာရှိနေတာဖြစ်ပါတယ်အဲ့တော့ဗာလဲဆိုတော့ဗောနော်ဒီမှာကရင်နီတွင်းနဲ့စစ်ရဟရင်တစည်းကိုတော်လိုင်းပုံတက်များကပစ်ချလိုက်ပြီးရဟရင်ပြတ်ချသွားတယ်လို့ KIA စစ်ရေးချုပ်ဗိုလ်ချုပ်ကြီးဘုံနိုင်ကအတည်ပြုထားတယ်ဆိုတဲ့သတင်းလေးပဲဖြစ်ပါတယ်နော်အဲ့တော့အမဒီနေ့တော့ငတ်ကင်တကင်ရှိတယ်ဗောနော်မိလောင်ပြတ်ချသွားသည်တဲ့စစ်ကောင်စီရဟရင်မှာ Mi 70 ရဟရင်ဟုဆိုတယ်တဲ့အဲ့တော့ Mi 70ဆိုတာတော်တော်လေးကိုပြည်သူတွေဒုက္ခပေးတဲ့ရဟရင်ဖြစ်တယ်ဗောနော်အဲ့တော့ဒီရဲ့သတင်းကဘယ်လောက်ထိတိကျလဲဆိုတာပေါ့နော်ကျွန်တော်တို့လိုက်ရှာတဲ့အခါမှာပေါ့နော်နောက်ပိတ်ဆုံးမှာဒီဘယ်မှာသွားတွေ့လဲဆိုတော့ဒီ MP News မှာသွားတွေ့တယ်ပေါ့နော်အာကိုကျော်မင်းမင်းရဲ့မီဒီယာဖြစ်ပါတယ်နော်အဲ့မှာသွားတွေ့တဲ့အခါကျတော့ဒါကလုံးဝ confirm ဖြစ်သွားပြီပေါ့နော်ပထမဆုံးကကျွန်တော်လည်း confirm ဟိုသူကဗီဒီယိုဖိုင်တွေဓာတ်ပုံဖိုင်တွေမရှိတဲ့အတွက်ပေါ့နော် confirm ဖြစ် confirm လောက်ကနည်းနည်းခက်တယ်ပေါ့နော်ဒါပေမဲ့အခုမှကျော်မင်းမင်းရဲ့ channel မှာပေါ့နော်သူရဲ့ဒီ website မှာသွားတင်ထားတယ်ပေါ့နော်တင်ထားတဲ့အခါမှာတော့တေချာသွားပါပြီနော်ဒီမှာသူတို့ကိုယ်တိုင်တင်ထားတာဖြစ်တယ်မစတူတီချာလီရတော့ဖြစ်စင်မှန်ပါတယ်တဲ့ဒီဘက်ကနေစားနေရခါနဲ့လက်နဲ့ခရင်သွားဖို့ရဲ့အချိန်မှာသူတို့ကပြစ်လိုက်တာဗောတဲ့ဒီနေ့ကမနဲ့ပိုင်းမှာဖြစ်သွားတာပါတဲ့တခြားတော့တိတိကျကျမသိရသေးဘူးဟုလုံခြုံရေးအဖွဲ့နဲ့နီးစပ်တော့အရာရှိတူက MP News ကိုပြောပါတယ်တဲ့အဲ့တော့ရဟင်ကတော့ပြက်ကျသွားတော့တေချာသွားပြီဗောနော် Mi 70 17ဆိုတော့တော်တော်ကြီးကိုတန်ဖိုးရှိတဲ့ရဟင်ဖြစ်ပါတယ်နော်ဝမ်းသာစရာပါပဲနော်ဟုတ်ပြီကျွန်တော်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ဗောနော်ဟုတ်ကျွန်တော်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့နော်ဒီဘူရီတောင်အမတ်15စစ်စီရင်ကွက်ကဲမှုတက်မဌာနချုပ်မှဒုတိယတက်မမှုဘုံမှုကြီးအပါဝင်တဲ့စစ်ကောင်စီတပ်ဖွဲ့ဝင်မိသားစုများယာနဲ့ချီအေအေထံတွေလက်နက်ချညှန့်ခံနေဆိုတဲ့သတင်းပဲဖြစ်ပါတယ်နော်တချို့တွေလည်းတီးပီးသားဖြစ်မှာပါနော်ဒီသတင်းကတော့အများကြီးပဲစစ်သားတွေယာနဲ့ချီဖမ်းခံရတဲ့ဟာပေါ့နော်ဒီလိုလက်နက်ချပြီးဖမ်းခံလိုက်တဲ့ဟာလေးပေါ့နော်အဲ့ဒါကိုဒီမှာဒီကျွန်တော်မြန်မာနိုင်ငံကနေယူထားတဲ့ဗီဒီယိုလေးကိုကျွန်တော်တင်ပြပေးခြင်းပါနော်ဒါစစ်တုံးပါနေတယ်เนาะတောက်လျှောက်ပဲတန်းစီမတန်ရလည်းမင်းဘူးဘာလို့လဲမင်းလည်းချအညံ့ခံလိုက်တာလဲကောင်းပါเนาะသူတို့အသက်အန္တရာယ်မရှိတော့ဘူးเนาะဘယ်လိုရည်ချက်ထားခလိုက်ဘယ်လိုရည်ချက်ထားလို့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 ဘယ
ဟောမကြည့်ပါဘူးဟောဒီကလေးရောပါပြီနော်အဲ့ဒီမှာပြောတဲ့သတင်းတွေအများဆုံးပါနော်ဒီစစ်မှုထမ်းဥပဒေရပါတော့စစ်တနပေးထားတဲ့ဘင်္ဂလီစစ်သားတစ်တွေလည်းပါတယ်ပြောရအောင်နော်သတင်းပြကြတော့ဒီညလောက်ဆိုဖတ်မယ်ဒီမှာနော်ဒါတော့သူဖန်ခံရတဲ့ခါကျတော့သူအေးရထုတ်ပြန်ထားတဲ့ဗီဒီယိုဖြစ်ပါတယ်နော်ဘာလဲဆိုတော့ဒီမှာတော့ခက်ပြက်ချင်းစီးပွားဖြစ်နေသောပြည်ပအလုပ်ကိုင်အေဂျင်စီများဆိုပြီးမှတော့ဖော်ပြထားတဲ့သတင်းလေးဖြစ်ပါရင်တော့တကယ်တိုက်ပြီးမကောင်းတဲ့အချိန်မှာဖေးမရမယ့်စားပါတော့ဒီလိုမျိုးလုပ်တာတော့အဆင်မပြေပါဘူးနော်ဟုတ်ပြီနောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကတော့စာလင်းကြီးနဲ့ဒရိုးကြီးမြို့နယ်တွင်နဲ့လုံချွင်းယူထားသောစစ်တပ်စစ်ကြောင်းများကိုစစ်တိုက်ခိုက်မှုစစ်သား၈ဦးတေဆုံးဆိုတဲ့သတင်းပဲဖြစ်ပါရင်နော်အဲ့တော့တိုက်ခိုက်တဲ့အဖွဲ့ကတော့မုံရွာ U Attack Force မှတာဝန်ရှိသူကခက်တစ်ကိုပြောထားပါတယ်လို့ရေးထားပါတယ်နော်စာလင်းကြီးနွားထိုးကြီးမြို့နယ်တွင်နဲ့ပုံကိုစစ်ဖုံးကြီးကြောင်းနဲ့တက်ဆွဲထားသောအကြမ်းဖက်စစ်သားများချင်းခတ်နေစဉ်နဲ့ဝင်ရောက်ပစ်ခတ်တိုက်ခိုက်ရတဲ့စစ်သား၄ဦးတည်ဆုံးကြောင်းနဲ့သူတို့ချင်းခတ်နေတဲ့အချိန်မှာသွားပြီးမှတမလိုက်တာပေါ့နော်ဟုတ်ပြီကျွန်တော်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကတော့မိထီလာခြေဆိုင်အမှတ်69ခြေလင်းတပ်မဟာဌာနချုပ်ဒုတမမူပုံမူကြီးညီညီပါဝိုးတဲ့စစ်တပ်ကလောင်ကစားမှုအကြမ်းဖက်ကိစ္စများတွေပေါ်ပတ်သက်မှုဖြင့်ဖမ်းဆီးလိုက်စစ်လိုက်ဆိုတဲ့တတိယဖြစ်ပါရနော်ရန်ကုန်နေနဲ့ဆန္ဒပြပီသူများကိုလည်းဆက်တနက်ဖြစ်ပြစ်ခတ်တပ်ဖြတ်ခဲ့သူဖြစ်ပြီးလူမှုရေးကိစ္စရှုပ်ပွေးစစ်တပ်တွေမှပြက်ရှိတော်သူတွေဖြစ်ပါတယ်အဲ့တော့ဒီຫນွေဦးတော်လိုင်းကြီးမှလည်းတော်တော်လေးကိုပြည်သူတွေရက်စက်ထားတဲ့လူတယောက်ဖြစ်ပါရနော်ဖမ်းခါတာနဲတော့နဲပါသေးရနော်ဟုတ်ပြီကျွန်တော်နောက်ထပ်တတိယကိုဖတ်ပြီးတော့ဖတ်ပေးချင်ပါတယ်အဲ့ဒါဘာလဲဆိုတော့ပေါင်းတယ်တွင်နဲ့လူငယ်များကိုစစ်သားဖြစ်စိုးဆောင်နေသူနေ့တစ်နေ့ပုံမကျက်ပြတ်လာတာပိုပြီးခိုင်မာလာတာကိုလည်းတွေ့မြင်ရတယ်လို့ကာကွယ်ဝန်ကြီးကပြောပါဆိုပါတယ်အဲ့လိုအောင်မြင်မှုတွေရရှိခဲ့တာဟာ
အဓိကအားဖြင့်ရဲဘော်တို့ရဲ့စွမ်းဆောင်မှုကြောင့်ဖြစ်တယ်လို့ရဲဘော်တို့ရဲ့ဂုံယောင်ပြောင်တဲ့အသက်သွေးချေးပိတ်ဆက်မှုတွေဟာတမိုင်းမော်ကွန်တင်ရမှာဖြစ်တယ်လို့လည်းကာကွယ်ရေးဝန်ကြီးဦးရီမောင်ကဆိုပါတယ်။ဒါအပြင် မြန်မာနိုင်ငံမှာဆက်အနာသိမ်းပြီးနောက်တုံးနယ်တွင်တော်လန်တပ်တွေရခိုင်မှုကြောင့်စစ်ကောင်စီရဲ့အမာခံတိုက်ခိုက်ရင်အားတုံးပုံနှစ်ပုံခန့်ဟာရုပ်ရင်းပြုံးပြီးသွားပြီဖြစ်တယ်လို့အမျိုးသားညီညွတ်ရေးဆိုရာကာကွယ်ရေးဌာနကပီဒီအက်တုံးနှစ်ပြည့်တရားဝင်အစီရင်ခံစာထုတ်ပြန်ချက်မှာဖော်ပြထားပါတယ်ရှင်။ကိစ္စအိမ်ဦးကြီးကိုအပြစ်တင်နေကြတဲ့ကိစ္စပေါ့နော်။အိမ်ဦးကြီးအားလုံးကောင်းမှတယ
င်းဖွဲ့တွေနဲ့အင်ယူဂျီကဥဆောင်နေတဲ့စာအုပ်လက်မခံဘူးဆိုတော့အဲ့ဒီလူကမျက်ကမ်းမြူးချစ်ပဲเนาะတနည်းအားဖြင့်နိုင်ငံရေးတကယ်နာမစင်တဲ့လူတွေလို့ကိုအဲ့လိုမြင်တယ်ကွာကိုမင်းကရိုင်းဒီလေးအမြင်လေးနဲ့လည်းပြောပါလားဟိုမှအားဖြင့်တော့ကွာเนาะညိုးသားတဲ့အမြင်နဲ့တဲ့မတ်ပြောဆိုတာမျိုးကကျွန်တော်တို့လက်ခံမှာညိုးဆိုရမှာတနည်းတစားနားထောင်မှာအဲ့ဒါကိုဘယူးဓမ္မပြုတ်ပါမယ်ဒါတွေတခုတော့ရှိတယ်ဗျာတချို့ကရှင်းတယ်เนาะဒီဒေါ်လာကြီးကိုမယုံကြည်ဘူးသူပြောင်ပြောတယ်မယုံကြည်ဘူးလို့ပြောင်တိုက်တယ်ဒါမျိုးလည်းကြိုက်တယ်ကျွန်တော်တို့ဒါပေမဲ့တချို့ကတော့ဒီຫນွေဦးဂျာစီပေါ့ຫນွေဦးဒေါ်လာကြီးဂျာစီကိုဝတ်ထားပြီးတော့ကိုကိုကိုသွင်းမှုပဲ24နာရီစမ်းနေတယ်ကံ3ပါးနဲ့ဒါပဲပြုတ်နေတာအဲ့ဒါတွေတော့ကျွန်တော်တို့ကုဘက်တော်သားလို့သတ်မှတ်လို့ရတယ်ဟောပြောချင်တာတော့ဗျာဂျာစီအင်ဂျီကိုမကြည့်နဲ့သူ့အလုပ်ကိုသာကြည့်ကျွန်တော်နောက်ဆုံးဒီဒေါ်လာကြီးအောင်မြင်သွားလို့လေဟုတ်လားဟိုစုပလာကြီးကြိုင်မြောက်ရင်တော့လေအဲ့ဒီလူတွေကဘာပြောမှလဲဆိုတော့မင်းတို့ကွာတခါတော့တန်းစင်းဆုံးမှာရက်ကန်နဲ့ရုံးကန်ခဲ့တဲ့အသင်းကြီးပါကွာသူချက်ကြာဖက်ပြီးတော့ဟိုချိုးဖက်ပြီးတော့ပြောနေအောင်ပါပဲအဲ့တော့တော်လာရင်ပါကျွန်တော်တို့တွေကတော့မဟာမိတ်တွေနဲ့အတူပေါ့နော်အနိုင်တိုက်မဲ့လူတွေနဲ့အတူကျွန်တော်အာရုံလွဲမခံဘူးအချိန်ဆွဲမခံစိတ်ဝမ်းမကွက်ခံမယ်ကျွန်တော်တိုက်ပါပဲဒါပဲโอเคအဲ့တော့ကိုတို့ထပ်ပြီးအခါအခွင့်တင်းတလို့ထပ်ပြီးပြောကြသေးတော့โอเคဒါကတော့ဦးမင်းကိုနိုင်ရဲ့ဗီဒီယိုပဲဖြစ်ပါတယ်เนาะโอเคအင်ဂျင်နဲ့ပတ်သက်ပြီးတော့လည်းသူတို့ပြောသွားတယ်သုံးသက်သွားတယ်ရာရန်ကောင်းပါเนาะโอเคဗီဒီယိုအစားဆုံးရှိပြီလားသူပဲကျေးဇူးတင်ပါတယ်ခင်ဗျာနောက်ထပ်ဗီဒီယိုတစ်ခုနဲ့ကျွန်တော်ပြန်တွေ့ကြမှာเนาะ